င်စကစားမယ်ဆိုပြီးအင်တာနက်မှာဟိုရှာဒီရှာရှာနိုင်ပထမဆုံးဘာတွေ့ရလဲဆို training က 20% လို့ diet က 80% လို့ဒါမှ training က 30% ရာခိုင်နှုန်းအာဟာရက 80% ရာခိုင်နှုန်းဆိုတဲ့စကလုံးနေပုံနေ motivation စာတွေမြင်ခင်ဗျားလွတ်ပြလိုက်ပါကြောခိုင်းလိုက်ပါအဲ့ဒီယူဆကယုတ်တိမရှိပါဘူးကျွန်တော်ခံယူထားတဲ့အမှန်တရားဒီ fitness မှာဘယ်အစိပ်အပိုင်းမှဖြစ်ဖြစ် 100% ကျွန်တော်တို့ focus လုပ်ဖို့လိုအပ်ပါတယ် training ဆိုလဲ 100% diet ဆိုလဲ 100% ဖြစ်နေဖို့လိုအပ်ပါတယ်လူတွေသူတို့လိုချင်တဲ့ body transformation ဘာကြောင့်မဖြစ်လဲလိုအပ်တဲ့ body ကိုဘာကြောင့်မရလဲဆိုရင်အခုနပြောတဲ့70 30တို့ 80 20တို့လို့အတွေးခေါ်နေတဲ့အရာရောအပြည့်လုံးနေသလောက်အကောင်းဆုံးမလုပ်တဲ့အပေါ်မှာရလာမှတော့တာအဲ့တော့မိတ်ဆွေခန္ဓာကိုယ်မှာဝိတ်ကြဖို့တော့ဝိတ်တက်ဖို့ကျွန်တော်တို့အားလုံးသိတယ်အများအားပြောနေကြတနေ့သာလိုအပ်တဲ့ကယ်လိုရီနဲ့ short side lifestyle ကို maintain လုပ်သွားရင်ဝိတ်ကြမယ်ပိုစားသွားရင်ဝိတ်တက်မယ်ဒါအားလုံးသိပြီအဲ့တော့လေ့ကျင့်ခန်းကဘယ်အပိုင်းမှာပါလဲကျွန်တော်ရဲ့ lean muscle mass လို့ခေါ်တဲ့ကျွတ်သားမပြောက်ပြက်သွားအောင်အတစ်တွေတည်ဆောက်နိုင်အောင်ဝိတ်ချနေတဲ့အချိန်မှာအဲ့တော့ခန္ဓာကိုယ်ကြီးတော့လောက်ရတဲ့ဆိုရင်လည်းကြွက်သားတည်ဆောက်ဖို့အတွက်ကျွန်တော် strength တွေ power တွေတွက်လာဖို့အတွက်ထိုင်ထလှုပ်ရှားသွားလာမှုကောင်းမှုတို့အတွက်နှလုံးအဆုတ်ကျန်းမာကြံ့ခိုင်မှုတို့အတွက်လေ့ကျင့်ခန်းလိုရတယ်အဲ့တော့နှစ်ခုလုံးဒီ 100% ဒီအရေးကြီးတယ်အခုနလာတဲ့ portal ratio တွေခဏခောက်လိုက်ပါလို့ဆိုချင်ပါတယ်တွေးစာတစ်ခုရရင် yes လို့မှတ်မိပါကျွန်တော်ကိုနိုင်ဦးပါကျေးဇူးတင်ပါတယ်